မြန်မာနိုင်ငံအနေနဲ့ကပားရွှေကိုတင်သွင်းရောင်းချခြင်းတင်ပို့ရောင်းချခြင်းတွေမရှိတာကြောင့်ပြည်တွင်းရွှေစီအတက်အကျပြောင်းလဲမှုဖြစ်ပေါ်ခြင်းကကပားရွှေစီနဲ့ဆက်ဆက်မှုမရှိပါဘူးလို့ဗဟိုဘဏ်ကထုတ်ပြန်ပြောကြားလိုက်ပါတယ်။လက်ရှိအခြေအနေမှာကပားရွှေစီမြင့်တက်လာမှုကိုအကြောင်းပြပြီးကိုကျိုးအတက်ကြောင့်ဈေးကစားလူတွေရည်ရွယ်ချက်နဲ့လူမှုကွန်ရက်အွန်လိုင်းနဲ့ကောလာဟလသတင်းတွေကိုအသုံးပြုပြီးမြင့်တင်ပို့ကြိုးစားလာတယ်လို့ဆိုပါတယ်။ကမ္ဘာရွှေစည်းကွက်မှာအယောင်ဝင်ပြုတ်လုတ်တလို့စံတက်မှတ်ထားတဲ့အလေးချိန်တွက်ချက်မှုရွှေတန့်စင်မှုအရေးအသွေးတွေကိုစနစ်တကျတွက်ချက်ထားမှုမရှိဘဲမီယိုပလာတွက်နည်းတွေအိနီးချင်းနိုင်ငံရဲ့နေစဉ်ဈေးနှုန်းတွေကမ္ဘာရွှေစည်းအမေရိကန်ဒေါ်လာစည်းထိုင်းဘတ်စည်းတရုတ်ယွမ်စည်းအွန်လိုင်းမှာဖြစ်ပေါ်နေတဲ့ဈေးတွေနဲ့ရွှေစည်းနှုန်းကိုအမျိုးမျိုးသတ်မှတ်နေကြတာကိုတွေ့ရှိရတယ်လို့ဘိုးဘန်ကဖော်ပြထားပါတယ်ရန်ကုန်နဲ့မန္တလေးရွှေလုံငန်းရှင်အသင်းတွေကလည်းကမ္ဘာရွှေစည်းနဲ့မြန်မာရွှေစည်းချိတ်ဆက်မှုမရှိကြောင်းနောက်ပြီးမြန်မာနိုင်ငံရဲ့ငွေဈေးကိုကြည့်ရင်လည်းပြောင်းလဲမှုမရှိကြောင်းပြောကြားထားပြီးအွန်လိုင်းမှာလက်ရှိဖြစ်ပေါ်နေတဲ့ဈေးနှုန်းတွေကလည်းတရားမဝင်ကြောင်းထုတ်ပြန်ပြောဆိုထားပါတယ်ဝိုင်းကြီးအီကပြည်တွင်းရွှေစည်းအစမတန်မြင့်တက်လာခဲ့ပါကအတက်အကျမကျန်းရလီအောင်အသင်းဝင်တွေကထိန်းချောင်းပေးကြပါလို့မြစ်တာရက်ခံထားပြီးအသင်းမှလည်းလေကစားခြင်းလုံးဝခွင့်မပြုထားဘူးလို့ပြောပါတယ်ဘိုးဘန်ဘက်ကရွှေစင်းနှုံတည်ငြိမ်မှုပြပြစီအတွက်ဈေးကစားနေသူတွေကောလာဟလာတွေကိုလူမှုကွန်ရက်အွန်လိုင်းတွေမှာထုတ်လွှင့်ပြီးဈေးနှုံမတည်ငြိမ်အောင်ဆောင်ရွက်နေသူတွေကိုစုံစမ်းဖော်ထုတ်အရေးယူတော်မယ်လို့အတည်ပြုထားပါတယ်ခင်ဗျာ